မင်္ဂလာပါရှင်မြမအတိုင်းဝန်ထဲမှာမြို့သူမြများအစီအစဉ်အနေကြိုဆိုပါရစေဒီအစီအစဉ်ဟာအပတ်စဉ်ဖြစ်ပေါ်နေတဲ့ထူးခြားတဲ့မြို့သူမြဆိုင်ရာသတင်းတွေနဲ့မြမအမျိုးသမီးတွေရဲ့ဘဝကိုထင်ဟပ်စေမယ့်အကြောင်းအရာတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်ရှင်ဒီဘက်တင်ဆက်ပေးမယ့်သတင်းတွေကတော့အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဌာနကနေမိဘမဲ့အမျိုးသမီးငယ်တွေအတွက်အသက်မွေးဝမ်းကြောင်းပညာတွေသင်ကြားပြုစုပေးနေတဲ့သတင်းရည်ကြည်မြို့မှာအခမဲ့လူနာတင်ရေးဝေယူနိုင်ရေးအတွက်မြန်မာနိုင်ငံကိုစားပြုအလမဲ့လေးဦးကရမုံငွေရှာဖွေရေးမှာပါဝင်ကူညီခဲ့တဲ့သတင်း2014ခုနှစ်အတွက်အာရှဖက်စိဘိတ်ကမ္ဘာအလမဲ့ပြိုင်ပွဲမှာမြန်မာနိုင်ငံကိုစားပြုအလမဲ့မင်းမြတ်တို့ကပထမဆုံးအကြိမ်ဝင်ရောက်ရှင်ပြိုင်မဲ့သတင်းတွေအပြင်တွေးဆောင်မင်းမြတ်ခန်းအစီအစဉ်ကိုပါတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးသတင်းတပုတ်အနေနဲ့အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဌာနကနေမိဘမဲ့အမျိုးသမီးငယ်တွေအတွက်အသက်မွေးဝမ်းကြောင်းပညာတွေသင်ကြားပြုစုပေးနေရလို့သိရပါတယ်။ဒီသတင်းအပြည့်အစုံကိုတော့သတင်းတော်စုဝေကတင်ဆက်ပေးမှာပါ။အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဌာနကနေမိဘမဲ့အမျိုးသမီးများအတွက်အသက်မွေးဝမ်းကြောင်းပညာရည်တွေကိုသင်ကြားပေးပြီးပြုစုဆောင်ရှောက်မှုတွေပြုလုပ်နေတာဖြစ်ပါတယ်။ဒီဌာနမှာမိဘမဲ့အမျိုးသမီးများ၊ညီမမီးရဲ့အမျိုးသမီးငယ်များ၊မတန်ဆွမ်းအမျိုးသမီးငယ်များကိုစောက်ရှောက်ပြီးအသက်မွေးဝမ်းကြောင်းတတ်ပညာတွေဖြစ်တဲ့ဇာတို့၊ပန်းတို့၊အချုပ်၊ရက်ကန်းရက်စတဲ့ပညာရည်တွေကိုသင်ကြားပေးနေတာဖြစ်ပါတယ်။သူတို့မှလည်းသူတို့ခံစားချက်မိဘမရှိဆိုသူတို့ခံစားချက်ကလေးတော့ရှိတာပေါ့နော်။အဲ့တော့ကိုကမိဘရဲ့မြေတားမျိုးနဲ့တော့ဝန်ထမ်းအားလုံးပေါ့ဒါကတဲ့ဟိတညာလေးပဲပေါ့နော်။မျိုးမလို့ဆိုရင်ဘာဆိုသူတို့စိတ်ထဲမှာငါတို့ကမိဘမဲ့ဆိုရဲဟာမျိုးအတွေ့အမျိုးမဝင်အောင်ငါတို့ကလည်းဒီလူမှုအနေနဲ့တာသမီးတွေဟာလားဒီမိသားဆရာမတွေကလည်းဒါငါတို့ရဲ့အမေတွေပဲဆိုရဲစိတ်ထဲမျိုးဖြစ်အောင်ဒီကတော့မိဘအနေနဲ့ကသူကမိဘနဲ့တာသမီးပုံစံမျိုးနဲ့အန်တီကဆောင်ရွက်တယ်ဆရာသမားပုံစံရဲ့မဟုတ်ဘူးပေါ့နော်ဒီအန်တီကမိဘနဲ့တာသမီးတို့ပြောင်းလို့အန်တီဆိုရင်သူတို့ကဘာလို့ခေါ်မလဲအမေခေါ်တယ်တချို့ကြတော့မမ်းမီအဲကိုကလည်းဝင်းပိုင်းတတာနဲ့ပဲသူလည်းဟဲ့မိရဘာဖြစ်တယ်ဆိုဟာအေးသမီးဘာဖြစ်တယ်ဒါလေးကိုကိုကပြောချင်းတယ်ပြန်လာတာမြင်လဲကိုဟဲ့သမီးရင်းနေကြောင်းကလည်းအလုကပြန်နေအဆင်ပြေလားပါအဲ့လိုမျိုးလေးတွေလုပ်ပြီးချင်းအဖြစ်သူတို့နဲ့ပုံနေရရင်းနေမှုရဆရာမတွေလည်းတူပဲအများကြီးတော့ဆရာမခေါ်တဲ့လူကနေတယ်ဟာအမေတော်သမီးကြီးကအမေနီလာသူကအမေကိုသူတို့မှငတ်နေတဲ့မိဖရဲ့ဟာလေးပေါ့ကွက်လိုက်ခလေးတွေပေါ့အဲ့လိုလေးမြန်မာပြည်မျိုးတိုးတက်ရေးဌာနကနေစောက်ရှောက်ထားတဲ့အမျိုးသမီးငယ်108ဦးရှိပြီးနေရေး၊စာရေး၊ပညာသင်ရေးတွေကိုအစိုးရရဲ့ထောက်ပံ့မှုနဲ့ပဲရည်တည်နေရဖြစ်တယ်လို့လည်းသိရပါတယ်။ဒီဖွဲ့စည်းကနေမြမမီးရဲ့ဌာဝန်ကြီးဌာနရဲ့အဝတ်တွေကိုရှော့ဖွက်တဲ့လုပ်ငန်းဟိုတယ်လုပ်ငန်းသုံးပစ္စည်းတွေဖြစ်တဲ့ခန်းစည်း၊လိုက်ကာ၊စပွဲကင်းစားရတွေကိုချုပ်လုပ်တဲ့လုပ်ငန်းတွေသာမကပဲအမျိုးသမီးငယ်တွေရဲ့လက်မှုပစ္စည်းတွေကိုအယောင်ဆိုင်ဖြစ်ဖွင့်လှစ်ထားတယ်လို့လည်းသိရပါတယ်ဒီလုပ်ငန်းတွေကနေရရှိတဲ့ဝင်ငွေတွေကိုမိဘမဲ့အမျိုးသမီးများအတွက်လောက်အားကားအဖြစ်တစ်လတစ်ခါပေးရတယ်လို့လောက်အားကားရဲ့၃ပုံ၃ပုံကိုလည်းငွေစုစာအုပ်ပြုလုပ်ကစုဆောင်းပေးထားတယ်လို့လည်းသိရပါတယ်။ဘာနေရင်လဲတချို့ကြတော့ရွှေလုတ်ချင်တယ်ဘာလဲဆိုရင်လဲအန်ဒီတို့ရွှေတို့ဘာလို့လုတ်ပေးပါလဲနော်တချို့ကြတော့လဲအိမ်အောင်ရသားကြသွားရင်လဲအန်ဒီတို့ထုတ်ပေးပါလဲနောက်တစ်ချက်ကလည်းသူတို့အပြင်မှာရက်တည်မယ်ပေါ့ကိုဘွားကိုအန်ဒီပြောသလိုအသက်အစိတ်ပြည့်သွားတဲ့အခါကျရင်သူတို့အပြင်မှာလည်းအလုပ်ကံရလည်းအဆင်ပြေနေတယ်သူကိုကိုကိုလည်းထိန်းနိုင်တယ်ကွန်မြူနီထဲမှာလည်းနေနိုင်ပြီဆိုရင်သူတို့ထွက်သွားရင်အဓိကသူတို့ကိုအဲ့ saving ဆောက်ကိုထုတ်ပေးလိုက်ပါတယ်မိဘမဲ့အမျိုးသမီးတွေကိုအစိုးရရဲ့ထောက်ပံ့မှုနဲ့ဖွင့်လှစ်ပေးထားတဲ့သမွေးအတက်ပညာသင်ကျောင်းများကို1964ခုနှစ်ကစတင်ပြီးရန်ကုန်နဲ့မန္တလေးတို့မှာဖွင့်လှစ်ထားတာဖြစ်တယ်လို့သိရပါတယ်ရှင်နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ရေကြည်မြို့မှာအခမဲ့လူနာတင်ရေးဝေယူရေးအတွက်ရမုံငွေရှာဖွေရေးမှာမြန်မာနိုင်ငံကိုစားပြုအလမဲ့လေးဦးကပါဝင်ကူညီခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါဖေဖော်ဝါရီလ25ရက်နေ့က ERI တိုင်းဒေသကြီးရေကြည်မြို့နယ်မှာကျင်းပခဲ့တဲ့ရမုံငွေရှာဖွေရေးမှာနိုင်ငံတကာပြိုင်ပွဲတွေမှာဝင်ရောက်ရှင်မြိုင်ခဲ့တဲ့မြန်မာနိုင်ငံကိုစားပြုအလမဲ့လေးဦးကပါဝင်ကူညီခဲ့တယ်လို့သိရပါတယ်ဒီသတင်းအပြည့်အစုံကိုသတင်းတောက်ဒီပါကတင်ဆက်ပေးမှာပါအေဗရီတိုင်းဒေသကြီးရေကြည်မြို့နယ်မှာခါမဲလူနာတင်ရင်အသုံးပြုနိုင်ဖို့ရမုံငွေရှာဖွေတဲ့ပွဲမှာ
ရန်ကုန်မြို့နိုင်ကူညီမှုအသင်းကဥချော်သူဦးဆောင်ပြီးမြန်မာနိုင်ငံကုစားပြုအလှမယ်တွေဖြစ်တဲ့နန်းခင်စီယာခင်ဝင်းဝါထထထနဲ့ဂုံရင်အေးကျော်တို့ကလည်းဖျော်ဖြေတင်ဆက်မှုတွေပြုလုပ်ပြီးရန်ပုံငွေရရှိရေးအတွက်ပါဝင်ခဲ့ကြပါတယ်ဒီပွဲကိုဖေဖော်ဝါရီလ25ရက်နေ့မှာရေကြီးမြို့ကရွှေအောင်နာဂတ်လူငယ်များအဖွဲ့ကဦးဆောင်ပြီးပြုလုပ်တာဖြစ်ပါတယ်မြန်မာနိုင်ငံကုစားပြုအလှမယ်၄ယောက်ဟာဒီပွဲမှာသူတို့ရဲ့လက်မှတ်ပါတဲ့တီရှပ်တွေနဲ့ပြက်ကြိန်တွေရောင်းချခဲ့တဲ့အပြင်မြန်မာရွေးရအစားအစာဖြစ်တဲ့ဘူဒီကျော်ကိုလည်းကိုယ်တိုင်ဝင်ကျော်ပြီးရောင်းချခဲ့ရပါတယ်။ TV ဖန်သားပြင်မှာပေါ့နော်။ဟိုတရုတ်ဆောင်နေတဲ့သူမင်းသားမင်းမီအားလုံးဒီပြည်သူတားရအရင်ချစ်ကြတယ်။အရင်တွေ့တာကြတယ်ပေါ့နော်။ခုဆိုဒီမျိုးပွဲမှာဆိုကိုယ်တိုင်ကျော်လိုက်တဲ့ဟိုဘူဒီကျော်တွေသူတို့ကိုယ်တိုင်ဘာမှမဟုတ်ဘူး50ဆိုလည်း50 100ဆိုလည်း100ဝင်ကြတယ်ပေါ့နော်။အော်ကိုကဒီပီတီပီတိုင်းနဲ့သူဘောနော်တတွေးတဲ့သားတဲ့ဆက်ဆံတဲ့အချိန်မှာဘောနော်သူတို့ကလည်းဟိုအရန်ပျော်ချရဲဘောနော်လလိုက်လဲလဲဟိုဘောသူတို့နဲ့တန်းတူရှိနေပါလားဘောနော်အားလုံးဟုတ်ပါလားအော်ဟုတ်ပါပြီကျေးဇူးများဒါအပြင်အလမယ်တွေဟာရမုံငွေပွဲကိုလာရောက်ခဲ့တဲ့ပရိသတ်တွေနဲ့အတူပျော်ရှင်ပွဲဂိမ်းတွေကစားခဲ့ကြပြီးတချင်းတွေနဲ့လည်းတီးဆိုဖျော်ဖြေခဲ့ကြပါတယ်ဒီပွဲမှာရရှိလာတဲ့ရန်ဝန်ငွေတွေကိုရေကြီးမြို့ဒေသခံလူငယ်50ကျော်နဲ့ဖွဲ့စည်းထားတဲ့ရွှေအောင်နာဂတ်လူငယ်များအဖွဲ့ကဦးဆောင်ပြီးရေကြီးမြို့နယ်မှာလိုအပ်နေတဲ့အခမဲ့လူနာတင်ရင်ဝယ်ယူနိုင်ရေးအတွက်အသုံးပြုသွားမှာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။အခုနောက်ထပ်တစ်ပုတ်အနေနဲ့2014ခုနှစ်အတွဲအာရှဖက်စိဘိတ်ကမ္ဘာအလှမယ်ပြိုင်ပွဲမှာမြန်မာနိုင်ငံကိုစားပြုအလှမယ်မင်းမြတ်တို့ကပထမဆုံးအကြိမ်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ဒီသတင်းအပြည့်စုံနဲ့ပတ်သက်ပြီးသတင်းတောက်တင်းတင်းထက်ကတင်ဆက်ပေးမှာပါ။2014ခုနှစ်အတွဲအာရှဖက်စိဘိတ်ကမ္ဘာအလှမယ်ပြိုင်ပွဲမှာအသက်18နှစ်အရွယ်သာရှိသေးတဲ့အလှမယ်မင်းမြတ်တို့ကမြန်မာနိုင်ငံကိုစားပြုအလှမယ်အဖြစ်ဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်။ဒီပြိုင်ပွဲဟာအလှအပထက်ပင်ကိုအရေးသေးကိုဦးစားပေးရွေးချယ်တဲ့ပြိုင်ပွဲတစ်ခုလို့လည်းသိရပါဗျ။မိန်းကလေး Miss တယောက်ကပေါ့နော်။အာသွားမယ်ဆိုလို့ရှိရင်နိုင်ငံခြားမှာသွားပြိုင်တော့မယ်ဆိုလို့ရှိရင် Catwalk ကအရင်ရေးချီပါတယ်။အမီအလှဆုံးဖြစ်အောင်ပေါ့နော်။လျှောက်တာတွေလေ့ကျင့်နေပါတယ်။ပြီးလို့ရှိရင်သူတို့တခြား model တွေတခြား Miss တွေလျှောက်တဲ့ပုံစံမျိုးပေါ့နော်။အမီ video တွေကြည့်ရဲ့ပြီးလို့ရှိရင်သူတို့လုပ်တဲ့ post တွေကိုလည်းအမီလေ့ကျင့်နေပါတယ်။ Miss တယောက်တည်တည်နဲ့ page knowledge ဆိုတာရှိပါတယ်အဲ့ဒါတွေကိုသမီးတေချာလေ့လာနေပါတယ်စာအုပ်တွေလည်းဖတ်တယ် internet ကလည်း internet မှာလည်းပေါ့နော် share တယ်ပြီးလို့ရှိရင်သူတို့ video တွေလည်းကြည့်ပါတယ်ဟုတ်ကဲ့ပြီးလို့ရှိရင်သမီးဒီဟိုရောက်လို့ရှိရင်ပေါ့နော် interview question တွေမေးမယ်ဆိုလို့ရှိရင် interview ဘိုင်းမှာအလိုမျိုးဘယ်လိုဖြေရမလဲပေါ့နော်အဲ့ဒါတွေကိုလည်း practice လုပ်နေပါတယ်အခုနောက်ပိုင်းနှစ်တွေမှာမြန်မာနိုင်ငံကနန်းခင်စီယာထထထခင်ဝင်းဝါမူးဆဝိုင်းစတဲ့အလှမယ်တွေဟာနိုင်ငံတကာအလှမယ်ပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့ကြပြီးဆုတစိတ်တွေလည်းရရှိထားကြတာပါ။တမီးကဒီနှစ်မှာပထမဆုံး Miss မြန်မာ Miss Asia Pacific World Super Talent မြန်မာအနေနဲ့သွားမယ်ဆိုတော့အရင်လက်ကုံယူမိတယ်အရင်လက်ဝမ်းသာမိပါတယ်။ဘာဖြစ်လို့လဲဆိုတော့တမီးကဒီနိုင်ငံမြန်မာနိုင်ငံရဲ့ကိုယ်စားလှယ် representative အနေနဲ့တခြားနိုင်ငံမှာပေါ့နော်မြန်မာနိုင်ငံအလှမြန်မာနိုင်ငံရဲ့ဟိုရိုးရာဒလိအကုန်လုံးကိုတခြားနိုင်ငံတွေနေပေါ့နော်ပေါ်ပြလို့ရတယ်ဥမာဒီစားဒီပြိုင်ပွဲကကိုရီးယားမှာတက်ပြောင်းရမယ်ဆိုကိုရီးယားကိုမြန်မာပြည်ရဲ့ culture tradition အကုန်လုံးကိုပေါ့နော်တမီ share လုပ်လို့ရပြီဆိုတော့လေတမီအရန်ကိုဝမ်းသာခွင့်ပြုမိပါတယ်အလှမယ်မင်းမြန်တို့အခုဝင်ပြိုင်မယ် Miss Asia Pacific World 2014ဟာ၄ချိန်မြောက်ပြုလုပ်တာဖြစ်ပါတယ်ဒီနေ့အတွက်တော့တောင်ကိုရီးယားနိုင်ငံဆိုမျိုးမှာမေလအတွင်းကျင်းပသွားမှာဖြစ်ပြီးမြန်မာနိုင်ငံကိုစားပြုအလှမယ်ကပထမဦးဆုံးချင်းဝင်ရောက်ရှင်ပြိုင်တာလည်းဖြစ်ပါတယ်။အခုဆက်ပြီးတော့ Mango Media Group ရဲ့ Managing Director ဒေါ်အင်းင်းဆွေနဲ့တိစုံမီမြန်ကန်အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။ကျမတို့တိစုံဆွေးနွေးကန်အစီအစဉ်ကနေမြန်မာနိုင်ငံရဲ့ထူးချွန်ထက်မြက်တဲ့မြန်မာမျိုးသမီးတွေကိုအပတ်စဉ်တွေ့ဆုံဆွေးနွေးပေးနေတာဖြစ်ပါတယ်ဒီတစ်ပတ်မှာတော့စီးပွားရေးလုပ်ငန်းမှာဦးဆောင်မှုလုပ်နေပြီးအောင်မြင်မှုတွေရရှိနေတဲ့ Mango Media Group ရဲ့ Managing Director ဒေါ်အင်းနှင်းဆွေနဲ့တွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်မင်္ဂလာပါအမမင်္ဂလာပါအမအမတို့ Mango Media Group စတင်တည်ထောင်ပြခဲ့ပုံလေးကိုပြောပြပေးပါရှင့်အမတို့ Mango Media က2004ခုနှစ်မှာစတင်တည်ထောင်ခဲ့တာပေါ့နော်အဲမတည်ထောင်ခဲ့လာအနည်းငယ်ပိုင်းကတော့မဟိုမြန်မာနိုင်ငံမှာမရှိနေဘူးပေါ့နော်ဆိုတော့တငယ်ချင်းတွေကဓမ္မနိုင်ငံပြည်မှာအလုပ်လုပ်တယ်နိုင်ငံသားမှာအလုပ်လုပ်နေပေါ့ဆိုတော့သူတို့ကဓမ္မဗီဒီယိုပြန်လာလို့ခေါ်ကြအဲ့ချိန်မှာဓမ္မဘာဖြစ်လို့ခေါ်လဲလို့ဆိုတော့2003ခုနှစ်မှာနိုင်ငံသား
เอเจนซี่ปะเนาะမြန်မာနိုင်ငံမှာလာပြီးလုပ်ကြရင်မြန်မာအေဂျင်စီကမြန်မာနိုင်ငံရဲ့အတွက်သွားတယ်ဖြစ်တဲ့ချိန်ကတော့အမလို့နဲ့တူလုပ်ခဲ့တဲ့လုပ်ဖို့ကိုင်းတဲ့ဒီကအဲဒီမှာအေဂျင်စီပေါ့လေကွာတာကိုထောင်ဖို့ဆိုပြီးတော့ဟိုမောက်ပြန်ခေါ်ကြတယ်အမသုံးချက်ပြောပြတာခဲ့ဟုတ်ကဲ့အမအသက်ဘယ်ရွယ်မှာစပြီးဒီစီးပွားရေးလောကကြီးကိုဝင်ရောက်လာတယ်ပေါ့နော်ပြီးတော့ဘယ်လိုအခက်ခဲရှိလဲအမကစီးပွားရေးကိုပိုင်စီးပွားရေးလောက်တာတော့2004ခုနှစ်ပေါ့2004ခုနှစ်မှာအမပြန်လာပြီးတဲ့အချိန်မှာအမဒီ Mango Marketing ဆက်စပ်ကျမတို့စလုပ်တာတော့ Mango Marketing company နဲ့စလုပ်ထောင်ခဲ့တယ်နောက်ပြီးတော့အဲ့ဒီတစ်ချိန်မှာပဲအမအကြောင်းလေးပေါ့နော်ဒီကိုပိုင်အကြောင်းလေးပေါ့ Primary School ကိုမှာထောင်ခဲ့တစ်ခုပေါ့ဒီတွဲပြီးတော့လုပ်ခဲ့တယ်အခက်ခဲရတော့အဲ့ဒီအချိန်မှာက2004ခုနှစ်များစီရဆိုရင်တိတ်ပြီးတော့ဟိုစီးပွားအနေနဲ့ဆိုလို့ရှိရင်လည်းဟိုခွင့်လန်းနေရတိတ်အခုချိန်တော့မရှိတာဘူးအဲနောက်အမတို့လုပ်တဲ့လုပ်ငန်းတွေလည်းတစ်ခုစလုံးပညာရေးလုပ်ငန်းတော့ဒီကြော်ညာလုပ်ငန်းပေါ့နော်ဒီ advertising လုပ်ငန်းတော့ဒီမှာဖွံ့ဖြိုးခြင်းမရှိတဲ့အတွက်ကြောင့်ဟိုခက်ခဲမှုတွေအများကြီးကြုံနေရဟုတ်ကဲ့အမေတမီးတယောက်အနေနဲ့ဒီလိုမျိုးစီးပွားရေးလုပ်ငန်းလုပ်တယ်ပေါ့နော်အမျိုးသားရင်နဲ့ရှင်ပြန်ပြီးတော့လုပ်ကြရမှာပေါ့အဲ့ဒီအချိန်မှာကြုံတွေ့ရတဲ့အခက်အခဲတွေရောဘယ်လိုမျိုးရှိလဲမသိဘူးရှင်ကိုယ်လုပ်ငန်းကိုပေါ့နော်အရှိရနေပြီးတော့လုပ်သွားရဲလို့နောက်တခြားလုပ်ငန်းပေါ့ကိုယ်နဲ့တည်ကျွမ်းတဲ့လုပ်ငန်းတွေနေရာတွေကတချို့ကလည်းလိုက်လိုက်လေးလေးကျူဆူပြီးတော့ပေါ့နော်ဖြစ်စေခြင်းနဲ့ဆန္ဒနဲ့လူတွေခေါ်တာရှိတယ်လို့တချို့ကြတော့လေဟိုကြိုင်ပက်ပေါ့နော် competition ဆိုတဲ့အခါကြတော့ဟိုမလို့ဘူးပေါ့လေမလို့ဘူးမဖြစ်စေခြင်းဘူးပေါ့เนาะဒီလိုခက်ခဲတွေလည်းရှိတယ်နောက်တချို့ကြတော့ဟိုမယုံကြည်ဘူးပေါ့လေလုံနိုင်လိမ့်မယ်ဆိုတော့အဲ့ဒီအချိန်မှာအမနဲ့အမပါတနာနဲ့အာဒေါ်လင်းလင်းတင်ထွန်းအမမြင်ရောက်ပေါ့เนาะမိန်းကလေးတွေပဲမြင်ရောက်လုပ်ခဲ့ကြတယ်ဥစားမှုပိုင်းနဲ့ပတ်သက်တဲ့ယာရုတာဝန်တွေနေရာပြည့်တဲ့အခါကျရင်အမျိုးသမီးနဲ့အမျိုးသားရှင်ပြန်ရတဲ့နေရာမှာအမျိုးသားတွေကိုဦးစားပေးပြီးရွေးချယ်ကြရမှာပေါ့เนาะအဲ့ဒီအတွက်အမျိုးသမီးရဲ့အခွင့်အရေးကိုဆုံးရှုံးနေလို့ထင်ပါလားရှင်ဒီနေနဲ့တော့မမပြဆုံးရှုံးမှုမပြောချင်တာဒီကိုကသူများယောက်ျားလေးတစ်ခုကြိုးစားရတယ်ကိုကြိုးစားရတယ်မဆုံးရှုံးကိုရတဲ့အခွင့်အရေးကသူတို့ထင်နေနေလေးပုံနေပါတယ်ဟိုဆုံးရှုံးနေဆိုတာကတော့ကိုစီကဆုံးရှုံးသွားတာပေါ့နော်ဆိုတော့အဲ့လိုအနေနဲ့ကတော့မမခံစားရဘူးညကိုကယောက်ျားလေးကတနင်္လာလို့ရေးကိုကမေးပြီး3နှစ်နိုင်လာကိုလို့ရတယ်ယောက်ျားလေးကဒီဟိုတခုလောက်လုံးပြပြီးသူကအောင်မြင်နေဖြစ်သွားပြီမဲ့မင်းကလေးကကြာသူအောင်မြင်ပါတယ်သူအောင်မြောင်လုံးနိုင်ပါတယ်ဆိုတော့ပြဖို့အတွက်ချိန်ပေါင်းများစွာပို့ပြီးလုပ်လို့ရဟုတ်ကဲ့မအခုနောက်ဆုံးအနေနဲ့မြန်မာစီးပွားရေးလုပ်ငန်းရှင်တယောက်အနေနဲ့ပေါ့နော်တခြားမြန်မာမျိုးသမီးငယ်လေးတွေကိုဘာများအပေးစကားပြောချင်ပါလဲရှင်မြန်မာမျိုးသမီးငယ်လေးတွေပေါ့နော်ဆိုတော့သူတို့တွေကအောင်မြင်ခြင်းနဲ့ဟိုစီးပွားရေးလုပ်ငန်းမှာရမကောက်သူတို့ဘယ်ညာမှာပဲဖြစ်ဖြစ်အောင်မြင်ခြင်းနဲ့ဟေးဆိုရင်စူးစမ်းပါပေါ့နော်စူးစမ်းမှုဟိုတော်တယ်ထက်တယ်ဆိုတာနောက်ဟိုဟို intelligent ပေါ့နော်သူတို့ဟိုထက်မြက်တယ်ဒါတွေကတယောက်နဲ့တယောက်နဲ့မတူဘူးဒါဖျားပေးထားတာဟိုဖျားကိုဘယ်လောက်ထက်မြက်တဲ့အုံနောက်ပေးတယ်လဲတခြားလူဘယ်လောက်ထက်မြက်တဲ့အုံနောက်ပေးတယ်ဒါကกว่าช้าก็กว่าช้าเลยนะถ้าเป็นแม้조사หมู่อ่ะอารมณ์อ่ะกูลุกอยู่ว่าได้อ่ะปะเนาะสอถ้ากูลุกได้เนี่ยอ่ะกูมาลงลาวุยอ่ะสอกูลุกอยู่ว่าได้อ่ะสอ조사มาลงลาวุยอ่ะสิมาปะเนาะกูอ่ะด่าผิดฉินเนี่ยเฮ้ยสอยังไข่มาได้สิทธิ์เนี่ยด่างาผิดอ่ะมั้ยงาลุกลุกผิดอ่ะมั้ยสอกูกูยงจีมายงจีพี่แล้ว조사พี่แล้วลุกมั้ยเฮ้ยสอรู้สิตู้โลจินน่ะยามมาเนาะพี่แล้วอะห่าကိုဖြစ်ချင်တဲ့နေရာကိုကိုရအောင်ဟုတ်ကဲ့ဒီစတမိုင်းရှင်ဒီတစ်ပတ်အတွက်မြမအတိုင်ဝန်နဲ့မှမြို့သူများအစီအစဉ်ကိုဒီမှာပဲအဆုံးသတ်ပေးမှာပါဒီအစီအစဉ်နဲ့ပတ်သက်ပြီးဝေဖန်အကြံပြုချက်တွေပေးပို့ချင်နေဆိုရင်တော့ဖုန်းနံပါတ် 399-4500-4123 နဲ့399-933-6625တို့ကိုဆက်သွယ်ပေးပို့နိုင်ပါတယ်။ email နဲ့ဆက်သွယ်ခြင်းနဲ့ဆိုရင်တော့ womantv@misima.com ကိုဆက်သွယ်ပေးပို့နိုင်ပါတယ်။နောက်တစ်ပတ်တွင်မှလည်းထူးခြားတဲ့အမျိုးသမီးဆိုင်ရာသတင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။